ရခိုင် MRP ကိုအပီနာဆောင်းနေရတဲ့တော်သက်ဆောင်ပရိသတ်တွေအလုံးတာလီကြပါအေကနိခါဆက်ရှင်ချက်စကိရှိဖိုက်လက်ခိုက်ရွတ်ကောင်းမဲ့တီခေါန်တပုတ်ရှေရလက်ခံဖိုက်ပါရဟောပါရဥဇုံလောင်းတောင်းဆိုထားတဲ့တီခေါန်ရှေကိုလက်ခံမေနိုင်အွန်လိုင်းရေဒီယိုအက်ဖန်ကအစီအစဉ်တောက်ဆက်သူမတ်နှောင်းစုဝဲကနေပြီးကတောက်ဆက်ပြီးလို့ဖိုက်ပါရတစမေယပေတတိနဲ့အဝိမာရရှိနေတဲ့ဆိုင်မြတီအားလုံးတာလီဆိုပါရခိုင်မျိုးစေး request program ကိုနှာထောင်နေတဲ့ပေတတိလေးအားလုံးတာလီဆိုပါလို့နှုတ်ခေါ်ဆက်ထားပါရယ်အခုရခိုင်မျိုးစေး request program မှာလာပြီးနာတောက်ဆူထား Facebook account ပိုင်းရှင်ရဲ့ TikTok တို့ကိုထုံးတော့စာပြလာရှင်ပါပဲတောက်ဆူလာတဲ့ Facebook account နာမည်ကတော့အဝိရောက်တာရှိလို့သိရပါတယ်တောက်ဆူထားတီခေါင်ကြရဲ့အစရောကုကုနိုင်ဆူထားမုံကုံငါကရှိုက်တဲ့ဆိုတဲ့ TikTok ရှင်ကိုခန်းစားရှာအပြင်နဲ့တောက်ဆူထားဆိုပါတောင်ဆိုထားခန်းစားရှာတော့ကေထိုင်းနိုင်ငံပန်ဆလုံမျိုးပရိဘောကစားတော့မှအလုံးလုံးရောင်းတဲ့သူရဲ့ရှာရသူမှခင်းင်းသူကိုတတိယလို့တောင်ဆိုလိုက်စို့တည်ရပါယ် Facebook အကောင့်ပိုင်းရှာအဝေရောက်တိုက်ရှင်မွေးရစာတီရကြကေဝတီရောင်မျိုးနေနှုတ်စီကုန်ကြည့်အောင်လို့တည်ရပါယ်တောင်မပြေရပတ်ဆိုရဲ့ရီသူရောတောင်ဆိုထားရဲ့သူရောနောက်ပြီးနောက်အစစင်းရှင်ကိုနောက်ထောင်နေတဲ့ပရိတတိပါအားလုံးနောက်ထောင်ဖို့အတွက်အစိုးရကုကုနိုင်ဆိုထိုက်မောင်ကောင်ကရှိုက်တဲ့ဆိုရင်ဒီမှာရှိပရိတတိနဲ့အတူတူတောင်ဆိုသူပါရီသူပါနောက်ထောင်လို့ပြပါနဲ့